ျွန်တော်တို့ရင်ကုန်ပြောရှင်ဒါတော့ပဲကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးမင်္ဂလာပါ။အဲ့တော့ကျွန်တော်ကရေမင်းအောင်မြန်နေလေးမှာကျွန်တော်ဒီတစ်ပတ်မှာဆိုလို့ရှိရင်တော့အဘမင်းလင်ခါရဲ့နော်လက္ခဏာပညာတွေများစွာအနက်ကလက္ခဏာပညာတစ်ခုကိုသိမှတ်ဖွယ်ရာလမ်းညွှန်ပေးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်လေ့လာခဲ့တဲ့အတဲမှာပါတာပေါ့နော်။အဲ့တော့တချို့တွေလည်းဒါအောင်သိမှာပါ။အဲ့တော့လောကကြီးမှာမတက်သင့်ဘူးဆိုတဲ့အရာမရှိပါဘူး။မလုံဘူးဆိုတဲ့အရာတော့ရှိပါတယ်။မလုံသင့်ဘူးမလုံရဘူးဆိုတာတော့ရှိပါတယ်။အဲ့တော့ဒါတွေကတချို့လဲကြာမှုမှာပါတချို့ဆရာကြီးတွေလမ်းညွှန်ခဲ့တာဖြစ်ပါတယ်အဲ့တော့မတက်အပ်တဲ့ပညာဆိုတဲ့ဥစ္စာပေါ့အခုဒီလက္ခဏာပညာလဲတတ်ထားသိတာအကောင်းဆုံးပေါ့နောက်ဆုံးသူများလိန်လို့မရဘူးပေါ့ဗျာဟုတ်လားကိုယ့်လက်ကိုလာကြည့်ပြီးတော့ဖြည်းဖြည်းပြီးရှောက်ပြောလို့မရဘူးပေါ့အဲ့တော့သိတာတတ်ထားတာအကောင်းဆုံးပဲအဲ့တော့လောကကြီးမှာဟုတ်လားသိတတ်ထားတာဒီကောင်းတယ်ဒါပေမဲ့မလုတ်ကောင်းတာတော့ရှိတယ်เนาะဒါတော့ဒါမလုတ်ကောင်းဘူးဟုတ်လားသူများအသက်တတ်တာမလုတ်ကောင်းဘူးသူများပစ္စည်းခိုးတာဒါတော့မလုတ်ကောင်းဆိုပါเนาะအဲ့တော့သူများထိခိုက်နေအောင်ပျက်စီးအောင်မလုတ်ကောင်းဘူးအဲ့တော့မလုတ်ကောင်းတဲ့အရာတော့ရှိပါတယ်မတိတာမတက်တာမတိတင်တာမတက်တင်တယ်ဆိုတာအမတန်ရှားပါတယ်မရှိသလောက်ပါပဲအဲ့တော့အခုလဲအလားတူပေါ့เนาะဒါဒီပညာကိုတတ်ထားသိတိုင်းအ ਨੇ ဆုံးတော့အလိမ်မခံရပါဘူးသို့မဟုတ်ကိုယ့်အကူကြည့်ပြီးတော့လဲစမ်းစစ်ချိန်ဆလို့ရနိုင်တာပေါ့အဲ့တော့အဘမင်းတင်ကလက္ခဏာပညာများစွာအနက်ကအခုကျွန်တော်တို့တခုကိုကျွန်တော်တို့လမ်းညွှန်ပါမယ်အပတ်စဉ်တိုင်းတခုတခုကျွန်တော်မျှဝေနေတာဖြစ်ပါတယ်အဲ့တော့မျှောက်များစွာလည်းဖြစ်နေပါပြီเนาะဗီဒီယိုဖိုင်တွေကအဲ့ဒီတစ်ပတ်မှာကျွန်တော်ကြည့်လိုက်မယ်ဆိုရင်ဒါကအခုထောက်ပြထားတဲ့လမ်းကြောင်းကြီးเนาะကန်ထီယိုလမ်းကြောင်းလို့ခေါ်တယ်ကန်လမ်းကြောင်းပေါ့လူတွေမှာကန်ကောင်းမကောင်းဘယ်လိုဖြစ်မလဲများစွာဖြစ်ဒီကန်ထီယိုလမ်းကြောင်းကိုကြည့်ကြတာများပါတယ်မိမိရဲ့ညာဘက်လက်မှာပါတတ်တယ်သို့မဟုတ်ဘယ်ဘက်လက်မှာပါတတ်တယ်အဲ့တော့ဒါကန်ထီယိုလမ်းကြောင်းအခုနောက်တစ်ခါထောက်ပြမယ့်လမ်းကြောင်းကမေတ္တာကြီးလမ်းကြောင်းခေါ်နှလုံးလမ်းကြောင်းအခြေမေတ္တာကြီးနဲ့ပတ်သက်ရင် तू ကကံကောင်းမလားဘလို့ဖြစ်မလဲစသဖြင့်ဒါတွေကိုကြည့်မယ်ဆိုအခုထောက်ပြထားတဲ့เนาะမေတ္တာကြီးလမ်းကြောင်းခေါ်နှလုံးလမ်းကြောင်းကိုကြည့်ရမှာဖြစ်ပါတယ်အဲ့တော့ तू ကဘလို့ပြလဲဆိုတော့အခုထပ်ထောက်ပြမှာကအခုကံလမ်းကြောင်းပေါ့ကံလမ်းကြောင်းကနေเนาะကံထီယိုလမ်းကြောင်းကနေဘေးနားမှာမြင်းကြောင်းလေးကခွဲထွက်သွားတယ်ခွဲထွက်ပြီးတော့အဲ့မင်းကြောင်းလေးနှစ်ကြောင်းသို့မဟုတ်တစ်ကြောင်းပေါ့နော်တစ်ကြောင်းလည်းရှိတယ်နှစ်ကြောင်းလည်းရှိတယ်အဲ့ဒီနှစ်ကြောင်းကဘာလို့သွားထိလဲဆိုတော့ဆရာကပြောတယ်မေတ္တာကြီးလမ်းကြောင်းခေါ်ဟုတ်လားနှလုံးလမ်းကြောင်းကိုသွားထိနေတယ်အဲ့တော့ပင်မကံလမ်းကြောင်းကံထီယိုလမ်းကြောင်းကနေ तू ကမင်းကြောင်းလေးတစ်ကြောင်းသို့မဟုတ်နှစ်ကြောင်းစီခွဲထွက်သွားတယ်ခွဲထွက်သွားပြီး तू ကဘယ်သူ့ကိုသွားထိနေလဲဆိုရင်ဆရာကမေတ္တာကြီးလမ်းကြောင်းခေါ်နှလုံးလမ်းကြောင်းကိုသွားထိနေတယ်ကဲအဲ့လိုထိနေဘာဖြစ်လဲဆိုရင်တော့ဒီဟာလုံးဝတချို့မိန်းကလေးတွေမှာပါတတ်တယ်တချို့ယောက်ျားလေးတွေမှာလည်းပါတတ်တယ်နော်အဲ့တော့ तू ကအဲ့လိုပါရင်ဘာဖြစ်လဲဆိုတော့ချစ်သူကထောက်ပံ့တာချစ်သူကအားကိုးစပွန်ဆာပေးနေတာနော်ဘာလေးလို့လဲချစ်သူကယော့သို့မဟုတ်အိမ်တော်ဘက်ကအဲ့ကိုယ့်ရဲ့ယောက်ျားကိုယ်ဘာလေးလို့လဲယော့ဘာလေးဝယ်ကြည့်လိုက်တော့အာယော့ပဲအစင်သစ်ပဲဖုံးလေးလို့ကြည့်လိုက်တာနောက်ဆုံးပေါ့အယော့ရတယ်ကားလေးစီးခြင်းလည်းဘာကားလေးလိုင်းကားကြီးတူမစီးခြင်းအာယော့ရတယ်တက္ကစီနဲ့မှသွားခြင်းလည်းအာယော့အဲ့ဒီလိုပေါ့မိန်းကလေးမှပိုင်အမျိုးသားကထောက်ပံ့တယ်အမျိုးသားယောက်ျားလေးမှပါနေတော့အဲ့အမျိုးသမီးကကိုယ်လုံးဝမျက်နှာအညဉ့်ညဉ့်မလေးဘာစားခြင်းလည်းအကုန်အဲ့တော့ချစ်သူကြောင့်အိမ်လေးတိုက်တီကားတွေရပြီးတော့ချမ်းသာသွားတယ်ဟုတ်လားရွှေတွေငွေတွေရပြီးချမ်းသာသွားတယ်ဆိုဒီအမှတ်သားပါပါတယ်ဒီအမှတ်သားပါတဲ့ဟုတ်လားမိန်းကလေးတွေယောက်ျားလေးတွေကိုကြည့်လိုက်ရင်သူတို့ရဲ့ချစ်သူတဲ့အိမ်တော်ဘက်ကထောက်ပံ့နေတာအနောက်ကနေစပွန်ဆာပေးနေတာအများကြီး supporting လုပ်ပေးနေတာပံ့ပိုးပေးနေတာဖြစ်ပါတယ်အဲ့တော့အဲ့ဒီလိုမျိုးမြင်းကြောင်ပါတဲ့သူကတော့သူကဆွမ်းရပြောသလိုပူဇာလိုက်တာနဲ့တင်ချက်ချင်းအစင်သစ်ဆိုတာမျိုးတွေဖြစ်ပါတယ်အဲ့တော့သူကဟာလာကံလန်းကြောင်ကနှလုံးဥစ္စာကံလန်းကြောင်ကနှလုံးလန်းကြောင်မေတ္တာကြီးလန်းကြောင်မှာသွားပြီးအခုလိုထိနေတာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ချစ်မေတ္တာချစ်သူအိမ်တော်ဘက်သို့မဟုတ်ချစ်သူကြီးစားကိုယ်အမြဲတမ်းမညူမညင်းဟာလားထောက်ပတ်ပံ့ပိုးနေတယ်ဆိုတော့မင်းကြောင့်အမှတ်သားဖြစ်ပါတယ်အဲ့တော့အဲ့အမှတ်သားတွေပါတဲ့လူတွေကလည်းအဲ့ဒီလိုချစ်သူအိမ်တော်ဘက်တွေရဲ့ထောက်ပတ်ပံ့ပိုးမှုကိုအမြဲတမ်းခံရပါတယ်ဒါလေးကတော့ဟာလားကိုကိုဝယ်ပေးတာဒါလေးကတော့ငါချစ်သူကော်မလေးဘလူးဝယ်ပေးတာအဲ့ဒါမျိုးလေးတွေအမြဲတမ်းကြားသိနေရတယ်သူ့လက်ကလေးကိုတစ်ချက်ရှူကြည့်လိုက်ပါအဲ့မင်းကြောင့်လေးပါတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒါလေးကိုဒီတစ်ပတ်မှာကျွန်တော်တို့မျှဝေပေးခဲ့တာပါအဲ့တော့ဒါမှမဟုတ်တစ်ခုရှိတာကဒီနေရာမှာကျွန်တော်တို့ပြောရမှာသတိထားဖို့ကလိုပါတယ်ချစ်သူအိမ်တော်ဘက်ကအမြဲတမ်းဟာလားကားဆိုကားမုတ်ဆိုမုတ်ဟာလားအယုတ်ဆိုအယုတ်စားစရာဆိုစားစရာရွှေငွေရတနာဆိုရွှေငွေရတနာလက်စွတ်ဆိုလက်စွတ်လက်ကောက်ဆိုလက်ကောက်နဂတ်ဆိုနဂတ်ဟာလားတိုက်ဆိုတိုက်ကားဆိုကားအဲ့ဒီလိုဘယ်သွားခြင်းနဲ့ဘာလုပ်ခြင်းနဲ့ဆိုဖြစ်စေရမယ်ရစေရမယ်
ဆိုတဲ့ဟာမျိုးတွေရှိပါတယ်ဒီနေရာမှာဒီမြင်းကြောင်ပါလို့ဟာလားငါကတော့တောင်းတိုင်းရနေတယ်ပြဿနာမရှိပါဘူးသို့တော့ကိုယ့်ကိုထောက်ပံ့ပေးတဲ့ချစ်သူပဲဖြစ်ဖြစ်အိမ်တော်မှာပဲဖြစ်ဖြစ်ဘဝမိသွားလို့တော့မရပါဘူးเนาะအဲ့တော့ရတော့ကတော့ရပြီပြီးလဲပြီးရောဘဝမိသွားတာမျိုးတွေเนาะသူတထူးရဲ့ကျေးဇူးကိုကမ်းသွားတာမျိုးတွေတော့မလုံမိဘူးတတိထားအကြံပြုလိုက်ပါတယ်လို့ဆန္ဒပြုရင်ဒီတော့မှာဒါလေးနဲ့ပဲကျွန်တော်ညီကုန်းချုပ်အဆုံးသတ်ပါတယ်။နောက်အပတ်လက္ခဏာပညာတွေမှာကျွန်တော်ပြန်ပြီးတော့ဆုံကြပါမယ်။အားလုံးပဲလောကမှာတည်တည်တိထိုက်တတ်အပ်တဲ့ပညာတွေအားလုံးကိုတည်တတ်နိုင်ကြပါစေဗျ။